စကိုင်းတိုင်းဘုဒ္ဓလင်မြို့နယ်အတွင်းစစ်ကြောင်းထိုးပြီးပြန်လာတဲ့အကြမ်းဖက်စစ်တပ်ကိုမိုင်းဆွဲပစ်ခတ်ခဲ့ရာစစ်သား10ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ ဘုဒ္ဓလင်မြို့နယ်အုတ်ဖူရွာကိုစစ်ကြောင်းထိုးပြီးပြန်လာတဲ့စစ်သား90ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ဘုဒ္ဓလင်မြို့နယ်အုတ်ဖူရွာကိုစစ်ကြောင်းထိုးပြီးပြန်လာတဲ့စစ်သား10ဦးလောက်လည်းဒဏ်ရာရခဲ့ကစေးရုံပေါ်မှာနောက်ထပ်2ဦးသေဆုံးခဲ့ကြောင်းသဝူဖလိုကေပီဒီအက်ဖ်ကမနေ့ကထုတ်ပြန်ပါတယ်။ကွဲကွဲရရမလဲဟုတ်လားရရဟယ်လို ကျွန်တော်တို့ခွေးတွေလာမဲ့လမ်းကြောင်းကိုကြိုတဲ့ရင်းရလို့တေချာဆောင်ပြီးမိုင်းဆွဲပစ်ခတ်နိုင်တာပါလက်နက်အင်အားမမျှပေမဲ့စိတ်တက်တဲ့တဲ့ရင်းရရှိမှုအားကောင်းလို့တိုက်နိုင်တာအဓိကကတော့ပြည်သူထောက်ခံမှုပါပဲလို့ဘုဒ္ဓလင်မြို့နယ်အတွင်းရှိဂျေးလ PDF ရဲဘော်တအူကပြောပါတယ်အဲ့ဒီတိုက်ခိုက်မှုကိုသဝူဖလိုကေ PDF ရန်ဘလူးပျောက်ကြားတပ်ဖွဲ့မဟုယာစင်ရိုင်းပျောက်ကြားတပ်ဖွဲ့ မဟာ LDF Justice ပျောက်ကြားတပ်ဖွဲ့နဲ့ United LDF တို့ပူးပေါင်းဆင်နွှဲခဲ့တာပါဒီသတင်းကိုတော့ငွေမောင်းတဲ့သတင်းထောက်နိုင်ကြီးကပေးပို့ထားတာဖြစ်ပါတယ်